မင်္ဂလာပါအခုကျွန်တော်တို့ဆက်ပြီးတော့ဒီ Linux မှာစပြီးဆက်ပြီးသင်ကြည့်ရအောင်ဒါစကျွန်တော်တို့ရဲ့ Linux OS ပါကျွန်တော်က POP OS ဆိုတဲ့ POP ဆိုတဲ့ OS ကိုကျွန်တော်သုံးထားပါတယ်Ubuntu သုံးလဲရတယ်ကျွန်တော်အဓိကတော့လူသုံးများတဲ့ Ubuntu မှာ apt နဲ့ installation ကိုအဓိကပြပေးပါမယ်နော်ဒီကျွန်တော် screen လေးကိုချဲ့လိုက်မယ် Okayဒါဆိုရင်ကျွန်တော်တို့ကစပြီးတက်လာပြီဆိုရင်ကျွန်တော်တို့ activity မှာကျွန်တော် command line ကိုကျွန်တော်ရွေးဖို့လိုပါတယ်ပထမဆုံးကျွန်တော်တို့ကမှာ apt edit ဒီ sorry sudo ချဲ့လို့ပဲ Linux မှာကမဖြစ်မနေကျွန်တော်တို့လိုရတဲ့အခါကဒီလိုမျိုး sudo apt edit ကိုကျွန်တော်မဖြစ်မနေကျွန်တော်ထည့်သွင်းပေးဖို့လိုပါတယ်ထည့်သွင်းပေးမှလာသူကနောက်ဆုံးဒီ version ကိုရမှာပေါ့နော်မထည့်ထားရင်တော့ကျွန်တော်နောက်ဆုံး version မရဘူးဖြစ်တတ်ပါတယ် Okay ဒါဆိုရင်ကျွန်တော်နောက်ဆုံး apt edit နဲ့ကျွန်တော် run လိုက်ပါပြီOkay ဒါဆိုရင်ကျွန်တော် package တွေအကုန်လုံး update ဖြစ်သွားပြီဆိုရင် apt install MySQL server ဆိုပြီးကျွန်တော် MySQL sorry sudo ကျန်နေတယ် MySQL server ဆိုရင်ကျွန်တော်ဆိုပြီးကျွန်တော် apt နဲ့ကျွန်တော် installation သွင်းလိုက်လို့ရပါတယ်အဲဒါဆိုရင် MySQL server သွင်းလာပြီးသွားပါလိမ့်မယ်Linux မှာမြန်ပါတယ်ဒီလောက်ဒါပေမဲ့ Linux မှာ configuration တွေကို manual ထပ်ပြီးလုပ်ဖို့ကြံပါသေးတယ်ဒါက server installation ပဲပြီးသေးတယ်ခုနက Windows မှာသွင်းခဲ့တယ်လို့ step by step configuration တွေကျွန်တော်ဆက်ပြီးလုပ်ဖို့လိုပါသေးတယ်ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော် MySQL installation ပြီးသွားပါပြီကျွန်တော်ပြီးသွားတဲ့ခါကျရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော် MySQL ကိုကျွန်တော်တို့က secure install ဆက်ပြီးလုပ်ပြီးလုပ်ပါသေးတယ် secure installation ဆိုတာရှိတယ်နော်ဒီ secure installation ကဒီပုံမှန်အဖြစ် default အဖြစ်ဒီ root password ကို blank ဖြစ်နေတဲ့အခါမှာကျွန်တော်တို့ကအသုံးပြုဖို့လိုပါပေါ့နော်မှာ yes press yes y for yes ဆိုလိုက်မယ် password length ကိုကျွန်တော် low medium strong ဆိုပြီးပေးလို့ရတယ်အဆင်ပြေတဲ့ဟာပေးလို့ရပါတယ်ကျွန်တော်ကတော့ဒီ development ဖြစ်တဲ့ testing ဖြစ်တဲ့အတွက်ကြောင့်ကျွန်တော် low ပဲပေးထားပါမယ်medium ဆိုရင်သူကဒီပါမယ် rule တွေက numeric ဖြစ်ရမယ် mixed ဖြစ်ရမယ် special character ပါမယ်ဆိုပြီးပါတယ်ဒီ low ကဆိုရင်ရှစ်လုံးထက်ကြီးပဲရမယ်ဆိုတဲ့ချက်ပဲပါတယ်ပေါ့နော် strong တာဖြစ်ရင်ပို့ပြီးတော့ show create ရဲ့ high ပါတာပေါ့ကျွန်တော် low ပဲထားလိုက်မယ်ပြီးရင်ကျွန်တော် root password ပေးလိုက်ပါပြီးရင် yes announcement user yes remotely ဆိုလဲ yes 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 ဒါဆိုရင်ကျွန်တော်ကဒီမှာ MySQL installation ပြီးသွားပါပြီ MySQL-u root ဆိုပြီးတော့ကျွန်တော်ဝင်လိုက်လို့ရပါတယ်ဆက်တလိုက်ဖြစ်တယ် -p ထည့်ဖို့လိုတယ်ပြီးသွားတဲ့အခါကျရင်ကျွန်တော်ပေးထားတဲ့ password ကိုထည့်ပြီးဝင်ကြည့်ပါsorry ကျွန်တော် sudo MySQL-u root ဆိုပြီးကျွန်တော်ထည့်ရမှာ okay sorry ပါကျွန်တော်တို့ဒီမှာကကျွန်တော် sudo MySQL root ဒီမှာဆိုကျွန်တော် password မတောင်းတာကိုတွေ့ပါလိမ့်မယ်။ဘာကြောင့် password မတောင်းလဲဆိုတော့ကျွန်တော်တို့ဒီဘက်မှာဒီ root ကို password မဖြစ်နေတတ်အောင်ကျွန်တော်တို့ထပ်ပြီးတော့လုပ်ဖို့လိုပါသေးတယ်။ကျွန်တော်တို့သိရဘယ်လိုမျိုးကြည့်နိုင်လဲဆိုတော့ကျွန်တော်တို့ဒီ MySQL.user table ကနေကျွန်တော်သိနိုင်ပါတယ်။ကျွန်တော်တို့ select user en stream plugin from MySQL.user ဆိုကျွန်တော်ကြည့်လိုက်ပါအဲ့ဒီမှာ root ကကျွန်တော်တို့ empty ဖြစ်နေတယ် off socket ဆိုတာဖြစ်နေတယ်တနည်းပြောရင် MySQL က root password မလို့ socket ပေါ်မှာဒီ MySQL server ဝင်နေသူကဒီ root နဲ့ allow ပေးရလို့ဆိုတဲ့သဘောပေါ့တနည်းပြောရင်ဒီ server ထဲကိုရောက်လာရင်ဒီ socket မှာ MySQL server run နေပြီဆိုတာနဲ့သူကဒီ root access ကိုပေးလိုက်တယ်အဲ့လိုမျိုးမဟုတ်ဘူးမပေးချင်ဘူးဆိုရင်တော့ကျွန်တော်တို့က root access ကို off socket ကိုကျွန်တော် plugin ကိုကျွန်တော်ပြန်ပြင်ရပါမယ်နော်
okay ကျွန်တော်တို့root password ရဲ့ plugin ကိုကျွန်တော်ပြန်ပြပါမယ်ဒီမှာတခြားဟာတွေအကုန်လုံးကဒီ caching access SHA-2 password ကိုသုံးထားတာတွေ့ပါလိမ့်မယ်ကျွန်တော်တို့လည်း SHA-2 password ကိုပြန်ပြောင်းပါမယ်ပြန်ပြောင်းမယ်ဆိုရင်ကျွန်တော်တို့ခုနကဘယ်လိုမျိုးပြသုံးထားလဲဆိုတော့ author user မှာခုနက root ဒါကကျွန်တော်တို့ဒီ code လေးတစ်ချက်မှတ်ထားပါရေးကြည့်ပါတယ်ဒါက local host ဒါဆိုရင်ကျွန်တော်က author user ဆိုတာ user ကိုပြောင်းမယ်ပေါ့နော်ဘာကိုပြောင်းမယ် root and local host ကပါပြောင်းမယ် identify with ကျွန်တော်ဘာကိုပြောင်းမယ်ဆိုတော့ caching SHA-2 ကိုကျွန်တော်တို့ဒီမှာသုံးထားတဲ့ caching SHA-2 တိုင်းကျွန်တော်တို့ဒီမှာသုံးမယ်ဒီ root user ပေါ့နော်အခုကကျွန်တော် off socket ဖြစ်နေလို့bye ခုနကကျွန်တော်ထားပေးခြင်းတဲ့ password ကိုကျွန်တော်တို့ပေးလိုက်လို့ရပါတယ်ကဲကျွန်တော်ပေးခြင်း password ကကျွန်တော် regular ပဲကျွန်တော်ပေးလိုက်ပါ PSSW password 1234 okay password 1234ဆိုကျွန်တော်ပေးလိုက်ပါတယ်နော်ပြီးသွားတဲ့အခါကျရင်နောက်ပြီး MySQL သုံးတဲ့အခါမှာဒီ semicolon လေးတွေမျိုးပါနဲ့ကောက်ပြီး run လိုက်ပါ run လိုက်ရုံနဲ့မပြီးသေးပါဘူးသူ MySQL မှာနောက်တစ်ခုမှာ flash favorite လုပ်ရပါတယ်ဒီ user favorite ကိုပြန်ပြီးလုပ်ခေါ်တာပေါ့နော်အဲ့ဆိုရင်ရပါပြီပြီးရင်ကျွန်တော်အဲ့ဒါကိုခုနက SQL ထဲမှာကျွန်တော်ကြည့်လိုက်အောင်ဒီမှာက caching password ဖြစ်သွားပြီနော် root က caching password ဖြစ်သွားပြီဒီထဲမှာ password တွေလည်းပါလာပြီအဲ့ဆိုကျွန်တော် exit လုပ်လိုက်ရအောင် exit လုပ်မယ်ဆိုရင် /q နဲ့ exit လုပ်နိုင်ပါတယ်ပြီးသွားတဲ့အခါကျရင်ကျွန်တော်ပြန်ပြီး MySQL root ဆိုမရတော့ပါဘူး -p ထည့်ရတယ်နော်ကျွန်တော်တို့ခုနကသုံးထားတဲ့ password ပါလဲဆိုတော့ password 1234 password 1234ကျွန်တော်ရိုက်လိုက်တယ်ဒါဆိုရင်ကျွန်တော်အထဲကိုဝင်သွားပါပြီဒါဆိုရင်ကျွန်တော် Linux မှာ select router ပြီးသွားပါပြီ Linux ကသုံးရတာMySQL သွင်းရတာလွယ်တယ်မြန်တယ်အဆင်လောက်ရတာလည်းအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်တို့အခု map မှာ MySQL ကိုဆက်ပြီးသွင်းကြည့်ရအောင်